ကျွန်တော်ကတော့အားပေးဖို့ပါပဲကျွန်တော်တို့ပြည်သူတွေကိုအားပေးဖို့ပါပဲနော်ဒါပေမဲ့ကျွန်တော်မှလည်းကျွန်တော်တို့ပြည်သူတွေကိုအားပေးခင်ကိုယ့်ကိုယ်ကိုအရင်အားပေးရသေးတယ်ကိုယ့်ကိုအားပေးပြီးတော့ကိုယ့်ရဲ့စိတ်ခွန်အားပြည့်သွားပြီဆိုမှကျွန်တော်ကပြန်ပြီးအားပေးလို့ရတယ်နော်အဲ့တော့ပြောချင်တာတော့ထွေထူးမရှိပါဘူးကျွန်တော်တို့ကနော်အဲ့တော့စိတ်ရှိရမယ်ဒီတိုက်ပွဲကစိတ်ရှိရမယ်ကျွန်တော်တို့နိုင်မှာပါနော်ထုံးစံနဲ့ပဲပြောရမှာပဲကျွန်တော်တို့နိုင်မှာပါစိတ်ရှိရမယ်နော်အခြေယူပြီးတော့တိုက်ရမယ်ဆရာနာရှင်ရဲ့သဘောတရားကိုလည်းကျွန်တော်လည်းပြောပြီးပြီသူတို့ကရှော့မှာမဟုတ်ဘူးသူတို့ကပြစ်မယ်ခတ်မယ်ဖမ်းမယ်စီးမယ်တတ်မယ်ဖြတ်မယ်ဒါသူတို့ကျွမ်းကျင်တဲ့လုပ်သူတို့ကဒါပဲလုပ်မှာနော်အဲ့တော့ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့ကိုလို့ဆရာရှိတာကိုလုပ်ရမယ်ကိုလို့ဆရာရှိတာကိုလုပ်ဖို့အတွက်နံပါတ်1ဒီဗာလဲ international fee မပူနဲ့เนาะကျွန်တော်တို့လူတွေက strong ဖြစ်တယ်เนาะဒေါက်တာဆာဆာနဲ့ဟာကျွန်တဲ့လူတွေအကောလုံးကလုံနိုင်ကြိုင်နေတယ်ဒေါက်တာဆာဆာလည်းအရင်ထက်တယ်เนาะအဲ့အတွက် international အတွက်မပူပါနဲ့မပူနဲ့ဆိုသလို international ကိုလည်းအရင်မမျှော်ပါနဲ့เนาะဟိုစစ်တေးကြီးနဲ့ဒါလာပြီးတော့တိုက်တော့မှဥမရောက်လာဖမ်းတော့မှဒါလေးမမျှော်နဲ့เนาะကျွန်တော်တို့မျှော်ပါသည် international ကြီးမြန်မာအစိုးရကိုဘယ်သူမှအတိမတ်မပြုရေးဘယ်သူမှတန်တမန်အဆက်အသွယ်မလုပ်ရေးနော်ဟုတ်လားအားလုံးကဝိုင်းပြီးပိတ်ဆို့ရေးတလောက်ပဲမျှော်တာကောင်းတယ်နော်အဲ့လောက်ပဲပြောရမယ်ပြီးရင်ကျွန်တော်တို့ ICJ ICC ကိစ္စပေါ့နော်အဲ့ဒီဟာပဲရှိမယ်အဲ့မှာကျွန်တော်တို့ကမတရားခံရတဲ့ကိစ္စတွေကိုတရားစွဲဖို့အတွက်လုပ်နေတယ်အဲ့တော့ဒါ international နဲ့ပတ်သက်တဲ့ကိစ္စကျွန်တော်ပြောချင်တာနံပါတ်1 international ကကျွန်တော်တို့အားကောင်းတယ်နော်ကျွန်တော်တို့လူတွေကစွမ်းဆောင်နိုင်တယ်အဲ့အတွက်ယုံကြည်နော်အားကောင်းတယ်နောက်တစ်ခုက international ကိုမမျှော်နဲ့နော် international ကိုလုံးဝမမျှော်နဲ့ American ကကူမ UN ကကူမအဲ့ဒါကြီးမမျှော်နဲ့ကျွန်တော်တို့မျှော်မှာဗာလဲရှိလို့ရှိရင်အဲ့တော့ကျွန်တော်တို့ဒီမြန်မာဒီစစ်အစိုးရကိုနော်စစ်အစိုးရကိုနိုင်ငံတကာကနေပြီးတော့အတိမတ်မပြည့်ဖို့ရယ်ကျွန်တော်တို့ရဲ့နော်အယက်သားအစိုးရကိုပဲအတိမတ်ပြည့်ဖို့ရယ်ဒါကိုပဲ international ကမျှော်ရမယ်နောက်တစ်ခုက international မှာကျွန်တော်လုပ်ဆရာရှိတဲ့ခုနဗာလဲဆိုရှင်ဒီစစ်ရာဇဝတ်ကောင်တွေကိုတရားစွဲဖို့ကိစ္စကျွန်တော်တို့လုပ်ရမှာအဲ့နှစ်ခုပဲဒါ international နဲ့ပတ်သက်တဲ့ကိစ္စနော်အဲ့နှစ်ခုအဲ့တော့သူများနိုင်ငံတွေကနိုင်ငံရေးသမားတွေနော်အမေရိကန်သမ္မတဆိုတာတကယ်နိုင်ငံရေးသမားတရုတ်သမ္မတရှိချင်းပဲလေနိုင်ငံရေးသမားနော်နိုင်ငံရေးသမားဆိုပါလဲဆိုရင်သူ့နိုင်ငံကောင်းစားဖို့စဉ်းစားတာသူ့နိုင်ငံကောင်းစားဖို့သူ့ပြည်သူတွေကောင်းစားဖို့စဉ်းစားတာနိုင်ငံရေးသမားဆိုအဲ့လိုဖြစ်ရမှာသူကကျွန်တော်တို့တော့စဉ်းစားဘူးနော်ကုညီုံတော့ပဲနော်အဲ့တော့ကျွန်တော်တို့ကလည်းကိုယ့်နိုင်ငံအတွက်ကိုယ့်အကူစဉ်းစားရမှာအဓိကပြဿနာကကျွန်တော်တို့နိုင်ငံကဒီစစ်အာဏာရှင်တွေကကြတော့သူတို့အတွက်ပဲစဉ်းစားတာပြည်သူအတွက်မစဉ်းစားဘူးသူများနိုင်ငံရဲ့နိုင်ငံရေးသမားတွေကပြည်သူအတွက်စဉ်းစားတာဟုတ်နော်ဘယ်ကိုကြီးချုပ်ဖြစ်တယ်သူတို့ပြည်သူအတွက်စဉ်းစားတာအဲ့တော့အမေရိကန်သမ္မတကြီးအမေရိကန်ပြည်သူအတွက်ပဲစဉ်းစားတယ်တရုတ်သမ္မတကြီးတရုတ်ပြည်သူအတွက်ပဲစဉ်းစားတယ်ဒါပဲဒါနိုင်ငံရေးဆိုတာဒါပဲဒါကိုသူတို့သွားပြီးအပြစ်မတင်နဲ့ဒါသူတို့လုပ်တာကျွန်တော်တို့ကိုယ့်လုပ်ဟုတ်ပြီနော်မမျောနဲ့နော်ကျွန်တော်တို့မျောရမှာပါလေအေးဒီဆိုရဒီစစ်ဆိုရကိုအတိမမပြုနဲ့ကွာငါတို့ရဲ့အယက်သားဆိုရကိုပဲအတိမပြုပါဟုတ်ပြီနော်အေးအဲ့ဒါပဲနော်ပြီးရင်ကျွန်တော်တို့ကဒီကုလသမဂ္ဂမှာတရားစွဲတဲ့ကိစ္စရှိတယ်တရားစွဲတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီစစ်ဆိုရကိုလူမဆန်အောင်ပေါ့နော်ဟိုဒီပြည်သူတွေပေါ်မှာဒီရဲဆက်တပ်ဖြတ်တဲ့ကိစ္စကိုကျွန်တော်တို့ကတရားစွဲမှာဒါပဲနော်ဒါနိုင်ငံတကာကိစ္စဒီထဲမှာကျွန်တော်ခါတိုင်းပြောသလိုပဲသုံးမှုရှိတယ်အဲ့သုံးမှုရှိဒီပါလဲ CDM ရဲ့ဆန္ဒပြတာရဲ့ခုနအယက်သားအစိုးရပေါ့နော်ဟိုဆိုအယက်သားအုပ်ချုပ်ရေးဖွဲ့စည်းတာဒီသုံးမှုရှိတယ်ဒီသုံးမှုနဲ့ပတ်သက်ပြီးတော့ကျွန်တော်အခုလောလောဆယ် CDM ကြီးအောင်မြင်နေတယ်ဟုတ်လားနောက်ထပ်ပြီးတော့လိုက်တာမလိုက်တာထားဒီလူတွေကဆက်ပါသွားဖို့ကြီးတယ်ဒီလူတွေပြန်လို့လည်းမဖြစ်ဘူးဒီလူပြန်လဲစစ်ဆိုတာနှိပ်ကုန်ပါပဲเนาะအဲ့တော့အဆင်မပြေဘူးเนาะCDM ကိုကျွန်တော်ဆက်ထိထားရမယ် CDM ဝန်ထမ်းတွေကိုကျွန်တော်ထောက်ပံ့ရမယ်မျှဝေရမယ်အပေးရမယ်เนาะဒါပဲရှိတယ်ဒီကြားထဲကပြဿနာရှာပြီးတော့မှ CDM နဲ့မဟုတ်ဘဲနဲ့ CDM ကိုအရေးယူလို့မရဘူးဒါပေမဲ့တခြားဟောနော်အရေးယူစရာရှိတဲ့ကိစ္စတွေနဲ့ဖမ်းမယ်ရှိရလောက်ပြလိမ့်မယ်ဒါ6တာပဲเนาะချက်ချင်း6တာပဲဒီသဘောတရားပဲရှိတယ်တော့ CDM ဒီနံပါတ်1ရေးကြည့်ရနောက်ဆန္ဒပြအခုကျွန်တော်ထိခိုက်မှုတွေရှိတယ်အများမဲ့စိတ်မကောင်းဖြစ်တယ်ဒီကတော့ကျွန်တော်ဒေါသဖြစ်တယ်ဟဲ့လားဒေါသတွေရမ်းဖြစ်တယ်ဖြစ်တဲ့ခါကျတော့ကျွန်တော်စိတ်တွေမတည်ငြိမ်ဘူးအဲ့လိုမျိုးတွေဖြစ်တယ်ဝမ်းလည်းနဲတယ်ပေါ့နော်အဲ့လိုဒါပေမဲ့လည်းဒါမလို့မရှောင်တာပဲကျွန်တော်ကရက်လို့လည်းမရဘူးအဲ့တော့ကျွန်တော်မြန်မာပြည်သူတွေရောဒီ generation Z တွေကလည်းဒါနဲ့ပတ်သက်ပြီးတော့ဟိုနော်လုံးဝအလျှော့ပေးလက်မြောက်ဖို့လည်းမရှိကြပါဘူးကျွန်တော်ဒီတိုက်ပွဲကိုပြီးဆုံးတဲ့ဒီကျွန်တော်တိုက်ကိုတက်ရမယ်တကယ်တိုက်ရင်တကယ်နိုင်တယ်ဘာလို့ဆိုကျွန်တော်တို့ကအသာစီးအများကြီးရထားတယ်
အဲ့တော့ကျွန်တော်အယတာအုပ်ချုပ်မှုပေါ့နော်အယတာအုပ်ချုပ်ရေးတွေကျွန်တော်တို့ကအောင်မြင်တော့အောင်လုပ်ဖို့ရှိတယ်အဲ့တော့ခုနပြောစရာရှိတာဆန္ဒပြတဲ့ကိစ္စမှာကလေးတွေပေါ့နော်ကလေးတွေပေါ့နော်အရန်ပင်ပန်းတယ်သူတို့ရန်လဲအလုပ်လုပ်ကြဒါပေမဲ့ကျွန်တော်ထင်တာတော့ဆန္ဒပြတဲ့နေရာမှာတချို့နီးပရိယလေးတွေပြောင်းသွားမယ်လို့ထင်တယ်နော်ဟိုဘယ်လိုပြောအရှင်ပေါ့နော်အရှင်လောက်ကင်နိုင်မှုကိစ္စရယ်နောက်တစ်ခုကရှောင်းနိုင်တိတ်နိုင်မှုအတွက်ရယ်နောက်ကျွန်တော်လမ်းတွေပါပိတ်တာတိတ်အဆင်မပြေဘူးလို့ကျွန်တော်ထင်ပေါ့နော်အဲ့တော့ဟိုဘယ်လိုပြောရစီဖြစ်နိုင်လို့ရှိရင်လမ်းတွေပါမပိတ်ဖက်နဲ့ဒီတိုင်းပဲရွှေရှားပြောင်းလဲပြီးတော့ဟလာဒီဘက်ကိုပြမယ်ပြောလိုက်ဟိုဘက်ကိုပြလိုက်ဒါမျိုးတွေလုပ်ဖို့လိုမယ်နောက်တစ်ခုကတကယ်ကတော့ဒီဆန္ဒပြတဲ့ကိစ္စမှာခုနကတော့အထူးထူး debate committee ဆိုတာလိုတယ်ခုနကပါလေ GSC ဆိုတာပေါ့နော် General Strike Committee ဆိုတာလိုတယ်အဲ့မှာဒီဘယ်သူပဲဥဆောင်ပေါ့နော်ဒီ general ကိုကျွန်တော်ကတော့ခုနလိုပေါ့အရင်တော့ဟိုလူယုံကြည်မှုပြတ်ထားတဲ့လူကောင်းတွေကမပါတာကောင်းတယ်ပေါ့နော်အဲ့တော့လူတစ်တွေနဲ့ပဲဖွဲ့စည်းပြီးတော့လူလူသားအသီးသီးရဲ့ခေါင်းဆောင်တွေ generation Z ကခေါင်းဆောင်တွေအကုန်လုံးညှိနှိုင်းပြီးတော့မှဟလာအဓိကလိုချင်တာကတော့တသွေးတတန်တမိတ်ပေါ့နော်အဲ့ဒါပဲလိုချင်တာတူးတဲ့ဥဆောင်မှုလိုချင်တာတူးတဲ့ဥဆောင်မှုနောက်ဘက်ကငါဆန္ဒပြမယ်မပြဘူးနောက်ဘက်ကရန်ကုန်ပဲပြမယ်မန္တလေးကိုမပြဘူးဒါမျိုးတွေကခုနလိုပေါ့နော်ပြတ်သားတဲ့လက်ညှိုးမှုတွေလိုတယ်ဘယ်လိုပြနည်းကိုသုံးမယ်ဆိုတဲ့လက်ညှိုးမှုတွေလိုတယ်အဲ့တော့ generation Z ကတော့ idea ကောင်းတယ်သို့တော်လည်းပဲခုနလို XY နဲ့ပေါင်းပြီးတော့မှအချို့ viewer တွေပေါ့နော်နီး viewer မဟာ viewer နီး viewer လေးတွေဒီချမှတ်ပြီးတော့တူဒီတော့ဥဆောင်မှုနဲ့ညီညွတ်လုပ်ရင်ပိုကောင်းမယ်လို့ထင်တယ်ကျွန်တော်တို့အားနည်းချက်ကလေးတွေနည်းနည်းပါးပါးရှိနေတယ်လို့ကျွန်တော်ရင်းတယ်နော်အဲ့ဒါလေးတခုပြောချင်တယ်ကျန်တာကတော့ဒီအကြဆုံးများတဲ့ကိစ္စတော့ကျွန်တော်လည်းအများကြီးပေါ့ဗျာဟိုစိတ်ကမကောင်းဘူးဒါပေမဲ့ဒါကိုဘယ်လိုမျိုးပေါ့နော်အဓိကကျွန်တော်လူကဘာတိဖို့ပဲလိုတာလေကဘာတိဖို့ပဲလိုတာလူတွေကလက်မထောက်ခံဘူးဒီဆိုရကိုထောက်ခံမှုရှိသေးဘူးဆိုတာလိုတယ်နောက်တစ်ခုက CDM သမားတွေကိုကျွန်တော်အားပေးဖို့လိုအောင်အဲ့တော့ CDM ဆိုတာကအားလုံးကတွဲနေရပေါ့ CDM ရဲ့ဒီဆန္ဒပြတာရဲ့CBI ကျွန်တော်အစိုးရနဲ့ရပ်သားအဖွဲ့တွေဒီသုံးခုကတွဲနေတာအဲ့သုံးခုရဲ့နောက် international ဥစ္စာဒီ၄ခုပေါ့ဒီ၄ခုကျွန်တော်တို့ဟိုပြိုင်ပြီးတော့ synchronize လုပ်ရမှာအဲ့လိုလုပ်ရမှာတိုင်ပင်ကြိုက်မှသာကျွန်တော်တို့ကအဆင်ပြေမှာအဲ့တော့ international မှာရှိတဲ့သူတွေကိုယုံကြည်ပါတပြန်တစ်ထက်မှာ CPIH ကိုလည်းယုံကြည်ပါနော်အဲ့လိုမှဖြစ်မယ် CPIH ကိုလည်းယုံကြည်ပါ CPIH ရဲ့ဥဆောင်မှုပေါ့နော်စာရေးစာတမ်းနဲ့တရားဝင်ဖြစ်ရေးကိစ္စတွေသူတို့လုပ်နေတယ်သူတို့လည်းခက်ခဲကြတဲ့တော်လေးလုပ်နိုင်ပါတယ်နိုင်ငံခြားသူတွေခုကအတီးတီးပေါ့နော်အားလုံးတော်တယ်နိုင်ငံခြားမှာရှိတဲ့ကျွန်တော်တို့လူတွေကလည်းတော်တယ် CDN သမားတွေကလည်းစိတ်ပါလက်ပါနဲ့ကိုကွာဒီဆိုရခိုင်းတာတော့မလုပ်ဘူးဆိုပြီးတော့ကိုစိတ်ပါလက်ပါနဲ့လက်ရှိ CDN သမားတွေအားလုံးကသူတို့ရဲ့ဆုံးဖြတ်ချက်နဲ့စိတ်ပါလက်ပါနဲ့လုပ်နေတာအဲ့တော့ CDN သမားတွေကလည်းတကယ်ကိုချီးကျူးရမယ်သူတွေဒီပြန်နေ့မှာဆန္ဒပြတဲ့ကလေးတွေကလည်းအရန်တော်တယ်နော်အရန်တော်တယ်အရန်စီလုံးနဲ့အရန်တက်တိရှိတယ်အဲ့ဒါတော်တယ်ဒီပြန်နေ့မှာ CPIH ကလည်းနောက်အခက်ခဲကြားတွေကနေပြီးတော့မှလုပ်ကြီးတန်းပြီးလုပ်เสียရှိတာကိုလုပ်နေအဲ့တော့ကျွန်တော်တို့ကဒီ၄ခုကတိုင်ပင်ကြိုက်နေတဲ့အတွက်ကျွန်တော်တို့လုပ်တွေကအောင်မြင်နေတယ်စစ်ဆိုးကတော့သူကလုပ်เสียရှိတာလုပ်ပါပဲကျွန်တော်ခမှန်မိတာဒီတစ်ပတ်နှစ်ပတ်ဒီပြင်းထန်တယ်နော်ဒီတစ်ပတ်နှစ်ပတ်ဒီပြင်းထန်မယ်အဲ့တော့ပြင်းထန်မယ်ဘာလို့ဆိုတော့တကယ်တော့သူတို့လည်းပြေးဖို့ပြင်းနေပြီ ICC အရင်ကြောက်တာဖြစ်တဲ့ပြဿနာ ICC ကိုကြောက်လို့ဖြစ်တဲ့ပြဿနာအဲ့ကြောက်လို့ဖြစ်တဲ့ပြဿနာအခုသူအရင်ကြောက်တယ်ကြောက်တဲ့ခါကျတော့ကြောက်လေဖိလေနော်ပြေးဖို့ပြင်းတယ်ပြေးတာငါကတော့ပြေးမှလို့ပြောလို့ပဲဖြစ်လို့မရှိဘူးလေပြီးရင်ခေါ်မလူတွေအများကြီးပဲเนาะဟုတ်တော့လားအဲ့တော့ဦးမင်းအောင်တော့တယောက်တည်းပြေးလို့မရဘူးလေအဲ့တော့စစ်ကောင်စီမှာပါတဲ့လူက10ယောက်ရှိတယ်အဲ့10ယောက်ပြီးအောက်ကလူတွေကလည်းပြေးမှန်းသိမယ်ဆိုတော့ဘယ်လိုလုပ်ပြီးတော့စိတ်ပါတော့မလို့အောက်ကလူတွေစိတ်ဟိုပြေးမယ်ဆိုတော့မသိဖို့လိုတယ်လေเนาะအဲ့တော့ပြေးမယ်ဆိုရင်လည်းခုနကအုပ်လိုက်ပြေးဖို့ကြတော့လည်းပဲအခက်ခဲရရှိသေးတယ်လူသိခံတော့လည်းမဖြစ်သေးဘူးเนาะခေါ်ချင်တာတွေကတပုံကြီးပေါ့เนาะအဲ့တော့သိရမလားဥမင်းအောင်လိုင်းပြေးမယ်ဆိုရင်ဥမင်းအောင်လိုင်းသူမိမနဲ့သူမိသားစုကိုခေါ်မယ်တခါဒုတိယဘုံကြီးဆိုရပြေးရထက်လိုက်ပြီသူကလည်းသူမိသားစုနဲ့ခေါ်မယ်နော်ရတဲ့အပူဆာလာလေးကပါလာဘူးပြောလို့မရအောင်နော်ဒီလားဥထားတာလေးပဲခေါ်ချင်နေရရှိတယ်ပြောလို့မရဘူးနော်အဲ့တော့ခုနကပြေးတဲ့ကိစ္စပေါက်ကြားလို့မရဘူးအဲ့ပေါက်ကြားလို့မရတော့သူတော့နှမ်းတော့ပြေးဖို့ပြင်းနေတာသို့တော်လည်းပဲဘာဖြစ်ရလဲခုနလူပေါ့နော်ခုနငါတို့ဟလာပြီးအောင်တိုက်မယ်တလားလောက်ဒါနေ့တိုင်းငါတို့တလားလောက်တတ်လိုက်လို့ရှိရင်ဒီကောင်ငြိမ်သွားမှာပါဆိုပြီးတော့စိတ်ကူးတွေရှိတယ်အဲ့တော့သူတို့မှားနေတာဒီတိုက်ပွဲဒီလူတွေတိုက်ရုံနဲ့ငြိမ်မသွားဘူးအဲ့လိုပဲသူတို့လုံးမဲ့ရွေးကောက်ပွဲဒီလေအမျိုးသားဒီမိုကရေစီဖွဲ့ချုပ်နဲ့နော်အမျိုးသားဒီမိုကရေစီဖွဲ့ချုပ်မပါတဲ့အမေစုလို့မပါတဲ့ရွေးကောက်ပွဲမပါပဲလေရွေးကောက်ပွဲလုပ်လို့မရဘူးနော်အဲ့ဒါတွေသူသဘောမပေါက်ဘူးလုပ်လို့ရမယ်ထင်သူကဒါတွေပဲလျှောက်ပြောနေတာ
ထားလို့တော့နော်သူတို့လှုပ်ကိုလှုပ်ဒီလိုပဲစဉ်းစားတာကောင်းတယ်ဒီချိန်မှာကျွန်တော်တို့ကပြည်သူတရားလုံးပေါ့နော်ဝိုင်းဝန်းပြီးတော့တကယ်ကိုအဟုန်ပါလာပေါ့နော်လှုပ်နေကြရမှာလောကကိုကျွမ်းကျင်တာဆရာနာရှင်စန့်ကျင်တာအကုန်စန့်ကျင်လို့ရတယ်ဗျာညီမျိုးစုံနဲ့စန့်ကျင်နော်ဒီလေးစန့်ကျင်ကိုကျွမ်းကျင်တာလည်းကိုစန့်ကျင်အခုကျွန်တော်ကဘယ်လိုစန့်ကျင်လဲကျွန်တော်ကခေါင်းဆောင်တွေကိုအကြံဉာဏ်ပေးတယ်နောက်လိုက်တွေကိုအားပေးတယ်ဒါကကျွန်တော်ကျွမ်းကျင်တဲ့အလုပ်နော်ကျွန်တော်ကျွမ်းကျင်တဲ့နေရာနဲ့ကျွန်တော်က supporting ပေးတယ်ဟုတ်ပြီနော်ချိန်စာတိုက်ကျွမ်းကျင်တဲ့လူကချိန်စာတိုက်ကြနော်ကြပြာရေးကျွမ်းကျင်တဲ့လူကကြပြာရေးကြနော်ဂီတကျွမ်းကျင်တဲ့လူကလည်းတစ်ချက်နဲ့ပါဆက်ကြဟုတ်ပြီနော်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ဒီစန္ဒပြမဲ့လူကပြပြအကြမ်းဖက်ချင်တဲ့ဖက်ဗျာဟုတ်မလားဒါပေမဲ့ခင်ဗျားတို့လူအုပ်ထဲတော့လာမရောနဲ့ကိုယ့်အောင်တကူတော်စော်ကြနော်တကူတော်စော်ကြနော်အဲ့တော့ခုတိတော်ညီမကြီးကတော့အဲ့လိုလူမျိုးတကူတော်သူရဲ့ကောင်းတော့မတွေ့သေးဘူးဗျသိလားတခါတည်းပြီးတော့နတ်ဖန်ကြရင်မင်းကငါချမယ်ဆိုပြီးလာချသွားပြီးစာရက်ချခဲ့တာကိုကျွန်တော်တို့ဟိုရင်တော့ဝတ္ထုတွေတွေကလို့ဗျာသိလားနော်ဝတ္ထုတွေကလို့တခါတည်းကမင်းနိုင်ငံဝတ္ထုတွေမှာလားအဲ့လိုမျိုးပေါ့နော်ဘယ်လိုပြောရမလဲဆိုရှင်ဒီအကျင့်စာရိတ္တပြက်တဲ့အရာရှိကိုကြိုတင်ပြီးတော့စာပို့လိုက်တယ်မင်းကငါတတ်မယ်စာပို့ပြီးတော့တစ်လလောက်တည်းမှာအဲ့ဒီကဖြစ်သွားပြီးတော့အဲ့လိုပေါ့နော်အဲ့လိုမျိုးစိတ်ကူးရင်ဆန်နော်စိတ်ကူးရင်ဆန်နဲ့တကယ်ကိုတဲကြီးမဲကြီးနဲ့ဒေါသအေးတွေးအေးနဲ့ဟိလားနော်အဲ့လိုပေါ့နော်ပတ်စံရှိပညာတတ်လူဒန်းစားလုပ်တဲ့အမှုမျိုးတွေးဘူးသေးဘူးပြဟိလားဒီပါကြီးပါလေနော်အဲ့တော့တွေ့ရတော့လေကောင်းတာပေါ့ဗျာဝတ္ထုတိုက်ပုံပြီးတော့ဖြည့်ရှိတာဖတ်ရတာနော်ဒီလိုအားပေးရမှာပေါ့နော်အဲ့လိုပဲရှိတယ်အဲ့တော့ကျွန်တော်သူစိတ်ကျွန်တော်တခြားမဟုတ်ပါဘူးဒီကိစ္စမှာလူတိုင်းဒီကိုတန်တဲ့ဘက်ကပါဘာမှမလို့ပေးရွတ်ဗျာပေးရွတ်တဲ့ဖွဲ့ကပေးရွတ်ပေါ့နော်ပေးရွတ်ပေါ့ချိန်သာတိုက်တဲ့ဖွဲ့ကချိန်သာတိုက်ပေါ့နော်ဆန္ဒပြတဲ့ဆန္ဒပြဒါမှမဟုတ်ပဲသွားမှာပဲနော်ကိုတိုက်တာကိုလို့ကိုအကျွမ်းကျင်ဆုံးဟာကိုလို့နော်အဲ့လိုဖြစ်ဖို့လိုတယ်ဒါပေမဲ့တကယ်ကတော့ခုနကတော့တော်များများပြောကြပဲဟာလက်နဲ့လူတယ်လက်နဲ့ရှိငါတိုက်ကြမယ်လက်နဲ့ရှိလို့တိုက်တာကျွန်တော်တို့အများကြီးရှိတယ်နော်ဒါပေမဲ့အောင်မြင်မှုတွေလက်နဲ့ပြန်တိုက်ရင်မတနာဘူးနော်ဘာလို့လဲရန်သူညီမြမလို့လေသူလက်နဲ့ရှိရကိုလက်နဲ့ရှိရကဘာလည်းမတနာဘူးနော်အဲ့တော့ तू ကလက်နဲ့ရှိရကိုကလက်နဲ့မရှိဘူးကဘာတနာပြီကိုယ့်ဘက်မှာကဘာရက်တယ်တယောက်ထက်ရတာပဲတကဘာလုံးရတာနော်ဒါကြောင့်မလို့ခုနလိုပေါ့နော်ကျွန်တော်တို့ဒီလက်နဲ့မပါပဲတိုက်တဲ့တိုက်ပွဲတွေကအခုနောက်ပိုင်းမှာပို့ပြီးတော့ရန်အောင်မြင်လာတယ်ဘာကြောင့်လဲဒီနည်းပညာနဲ့ internet social media တွေကလည်းရှိတဲ့ခါကျတော့မတရားမှုကပေါ်လွင်နေတယ်လေနော်မတရားတာအရင်ပေါ်လွင်နေတယ်ဘလို့ရဲ့ဆက်တတ်တယ်တိုက်တယ်ခိုက်တယ်ဆိုဖိနေတယ်ဆိုတာတွေကပေါ်လွင်တဲ့အခါကျတော့တကဘာလုံးကအားပေးတယ်အားပေးတဲ့အခါကျတော့ဒါကြီးကဒီမကောင်းမှုယူတကဘာလုံးကမြင်သွားတဲ့အခါကျတော့တကဘာလုံးကလက်နဲ့မပါတဲ့လူကရက်လိုက်တာဟုတ်လားရက်လိုက်တဲ့ကြောင့်ကိုကတော့ဟိုအဲ့ကိုရဲ့အားတကဘာလုံးရဲ့အားဖြစ်သွားတဲ့အခါကျတော့ဒီဟာကြီးကအရန်ကိုအချိန်ရပြင်းသွားတာတကယ်ပြီးသူလက်တနက်နဲ့ကိုလက်တနက်နဲ့တိုက်ပြီဆိုရင်ဘယ်သူမှမတနာဘူးခင်ဗျားတို့ဟုတ်ပြီနော်အဲ့လိုဖြစ်တဲ့အတွက်ခုနလိုကလက်နဲ့ကင်တိုက်ပွဲဒီလေနော်ဘယ်လိုပြောအောင်လို့ရှိရင်ဟိုဒီခေတ်မှာအရန်ဖြစ်သိမစားတော့တကယ်တော့ကြာလက်နဲ့ကင်နေဆိုတာတော့မှဤပညာပြင်မဲ့တိုက်တဲ့အဆင့်ကိုရောက်သွားပြီတကယ်တော့လက်နဲ့တရားတကယ်မတိုက်လိုက်ရဘူးနော်တကယ်မတိုက်လိုက်ရဘူးဤပညာပဲပြိုင်နေကြတာနော်အဲ့လိုမျိုးအဆင့်ကိုပြောင်းသွားပြီအဲ့တော့ဆရာနာရှင်ကိုစัจကျင်တာကြိုက်တဲ့နည်းနဲ့စัจကျင်နော်ကြိုက်တဲ့နည်းနဲ့စัจကျင်အားလုံးဒီဆရာနာရှင်ကိုစัจကျင်နေဖို့လိုတယ်ဒေါသတွေကအေးမတော့ဒေါသတွေပေါ့နော်အေးမတော့ဘူးလေကျွန်တော်ကဟိုပါပေါ့ဗျာကောက်ရုံမီလို့ပေါ့နော်အခုချက်ချင်းဒေါသဖြစ်အခုချက်ချင်းပြေသွားတယ်မဖြစ်ရအောင်နော်ဖြစ်ရကျွန်တော်တို့ကရန်ငါစီပြရန်သူကရန်သူပဲဆရာနာရှင်ကဆရာနာရှင်ပဲဒါတော့မရအနေနဲ့ဖြုတ်ရမယ်ဆိုတဲ့တန်တိတ်ထန်တဲ့မရမချင်းဖြုတ်ရမယ်ဆိုတဲ့တန်တိတ်ထန်တဲ့သူအေးထားဖို့လိုတယ်ရန်ငါစီပြပါအဲ့တော့ဆရာနာရှင်ကိုကာကွယ်ပြောဆိုနေတာဆရာနာရှင်မှန်တယ်လို့ပြောဆိုနေတဲ့လူမှန်သမျှအလုံးရန်သူပဲအဲ့တော့ရန်သူတို့သိလို့ရှိရင်တော့သူ့ရဲ့ရန်သူ level ပေါ်ပြီးတော့အချိန်ကြီးပေးတဲ့လူကဘူမိလာရေးယူလိုက်တော့နော်အဲ့တော့ကျွန်တော်တို့က social punishment ကိုတိကျတော့ပြင်းပြင်းထန်ထန်ဒီတက်ပို့ပြီးလုပ်ရမယ်နော်ပြင်းထန်ဒီတက်ပို့ပြီးလုပ်ရမယ်နောက်ပြီးတော့အဲ့လိုလုပ်တဲ့ခါမှာအာမနာပါလေမညာနဲ့နော်မညာနဲ့နော်အဲ့တော့အဓိကကတော့ခုနလိုဆရာနာရှင်ကိုတိုက်တဲ့ခါမှာဆရာနာရှင်နဲ့ထောက်တိုင်ကိုတိုက်ရမယ်နော်ထောက်တိုင်ကိုတိုက်ရမယ်အဲ့ထောက်တိုင်ရဲ့အသေးနှလုံးကိုတိုက်ရမယ်ဒါပဲနော်အဲ့ဒါဆိုလို့ရှိရင်ထိတယ်ပေါ့နော်ထိတယ်အဲ့လိုထိတဲ့ခါကျတော့သူတို့ညဉ့်စိတ်တက်ပြသွားတာအဲ့တော့ကျွန်တော်ကဒီကြားထဲမှာအနေထားပါလဲဆိုတော့တကယ်တော့တက်ကဘာမှအင်အားမရှိဘူးနော်တက်ကပြိုတော့မှာခင်ဗျားတို့မတိုက်လေပြိုတော့မှာနော်အဲ့တော့
အဓိကစစ်ပြေးတွေပေါ့တက်တွင်းမညီမျှမှုတွေလာဖိနှိပ်မှုတွေအများများစစ်ပြေးအများများနောက်ထပ်စစ်သားစုလုံးလို့မရဘူးစစ်သားတယောက်သိနေဆရာတော့ဝင်လို့မရဘူးဒီစစ်သားစုလုံးရေးကပြောမှဆိုရင်တော့ဒီလူမောင်ကိုကြီးနဲ့တူနေတာလေအဲ့လိုဖြစ်တဲ့ခါကျတော့ဟိုတချို့ကလည်းဒီပေါ်မှာပဲဝင်လိုက်ထွက်လိုက်နဲ့စစ်ပြေးလှုပ်ရှားနေတာအခုတက်တယ်လာဝင်လိုက်ထွက်ပြေးသွားလိုက်ထွက်ပြေးသွားတဲ့ခါနောက်နှစ်လောက်နေတော့တခါတက်ထဲပြန်ဝင်လိုက်အဲ့လိုနဲ့ဟိုဝင်လိုက်ထွက်လိုက်လုပ်နေတဲ့လူဒန်းစားလည်းရှိတယ်နော်အဲ့ဒါဆိုရင်ဒီလူယောက်ကပြန်ဝင်လာလိုက်လို့ရှိရင်ဟလာ30ရလိုက်30ရပြီးတခါထွက်ပြေးသွားလို့ရှိရင်သူ့ရဲ့ရိတ်ခါတွေကိုပြပြီးပြန်ထုတ်ထားလိုက်ဒါကြီးကတန်တရားလည်းဈေးကွက်ကြီးတစ်ခုဖြစ်နေတာအဲ့တော့ဘာမှအင်အားမရှိဘူးတကယ်တော့အဲ့တော့အခုကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတာကြတော့အခုလူထုမှာလည်းပဲဘယ်လိုပြောရလဲလုံခြုံမှုကင်းမဲ့နေတယ်လုံခြုံမှုကင်းမဲ့နေတဲ့ခါကျတော့ကျွန်တော်တို့ကလူထုကိုကာကွယ်ဖို့အတွက်ဒီကာကွယ်ဖို့အတွက်ပေါ့နော်ဒီဟိုရက်တက်ဖွဲ့လို့လိုနေတယ်ကျွန်တော်တို့ဒီပြည်သူ့ဘက်ရက်တက်ဖွဲ့ပေါ့ဗျာနော်ပြည်သူ့ဘက်ကရက်တည်မဲ့ရက်တက်ဖွဲ့လို့လိုနေပြီအဲ့ဒါကိုကျွန်တော်ကအကြံဉာဏ်ပေးနေတာကတော့ခုနလိုပေါ့နော်ဒီမှာလက်နက်ကိုင်ဖွဲ့စည်းတွေရှိတယ်သူတို့အနေနဲ့လာဒီ Federal ရက်တက်ဖွဲ့ကိုစပြီးတော့ပြည်နယ်တစ်ခုမှာဒီပြည်နယ်9ခုရှိတယ်ဗျာမြန်မာပြည်ကတိုင်းခွန်တိုင်းခဏမေ့ထားလိုက်ပါပြည်နယ်9ခုမှာအနည်းဆုံး5ခုလောက်မှာကျွန်တော်တို့ဒီဘာပေါ့နော် Federal ရက်တက်ဖွဲ့ကိုဖွဲ့နိုင်မယ်ဆိုလို့ရှိရင်တော့မစိုးဘူးပေါ့နော်အဲ့ဒါကို CPRH အနေနဲ့အကူအညီတောင်းတင်တယ်လို့ထင်တယ် CPRH က2008အရနော်ရက်တက်ဖွဲ့ကိုဖွဲ့ပေးခွင့်မရှိဘူးဆိုလို့ရှိရင်လည်းပဲ CPRH အနေနဲ့လက်ရှိအနေထားမှာပြည်သူတွေရဲ့လုံခြုံရေးကိုကာကွယ်ပေးဖို့အတွက်သက်ဆိုင်ရာလက်နက်ကိုင်အဖွဲ့အစည်းတွေကိုအကူအညီတောင်းတင်တယ်လို့ထင်တယ်အဲ့လိုအကူအညီတောင်းလိုက်တဲ့အခါမှာကျွန်တော်တို့ကပြည်နယ်မှာဆိုလို့ရှိရင်လားဟလာဟိုခုနလိုပေါ့နော်ပြည်နယ်ဒီ Federal ရက်တက်ဖွဲ့ပေါ်လာမယ်လူ900လောက်နဲ့လက်နက်အပြည့်စုံနေဆိုလို့ရှိရင်ကျွန်တော်တို့ကဒါဟိုပါပေါ့နော်တစ်ဖက်ကလည်းလက်ရှိရဲတွေတဲကနေပြီးတော့ဒီလက်ရှိဒီဟိုရင်ဆိုရရဲတွေကပြီးတော့မှဒီဟာကိုစိတ်ကုန်လို့နော်ဒီပြည်သူရဲပေါ့ပြည်သူရဲဘက်ကိုကျွန်တော်ပြောင်းမယ်ပေါ့နော်ဖက်ဒရယ်ရဲတပ်ဖွဲ့ကိုပြောင်းမယ်ဆိုရင်တို့ပြောင်းလာလို့ရတယ်လူရွေးလာတဲ့ဆက်လက်နက်ပါလာပိုကောင်းတာပေါ့ပိုအင်အားရှိတာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကပြည်နယ်9ခုလောက်မှာဒါဖက်ဒရယ်ရဲတပ်ဖွဲ့ကိုထောင်နိုင်လာမယ်ဆိုလို့ရှိရင်ကျွန်တော်ပြည်သူလုံခြုံရေးပေါ့နော်ဟိုတန်း90လုံးစာအကူအညီမပေးနိုင်တော့10တန်းစာလောက်ပေးလို့ရတာနော်အဲ့လိုမျိုးလေးဆိုရင်တော့မစိုးဘူးလေဘယ်လိုပဲဖြစ်ဖြစ်ဒါဟိုနေ့ကဖမ်းမှဖြစ်တဲ့ကိစ္စမျိုးဆိုရင်တော်တော်ကြီးကိုစိတ်မကောင်းဖြစ်ဖို့ရှိတယ်တကယ်ကိုလည်းဒါကရင်တက်မတော်ကြီးရှိတဲ့နဲ့နော်ဒီလူမျိုးကြီးပေါ့နော်ကရင်ပြည်နယ်ဖမ်းမြို့မှာဒါမျိုးရဲဆက်ဆက်ကြီးလုခံလာမျိုးအမြင့်ကြီးနားမှာလုခံလာမျိုးဒါကြီးကမကောင်းအဲ့လိုဖြစ်ခါကြတော့ဒီပြည်သူတွေကိုကာကွယ်ပေးဖို့အတွက်ဒီဖက်ဒရယ်ရဲတပ်ဖွဲ့အရင်ပေါ်လာရင်တော့ဘူကောင်းမယ်လို့ထင်တယ်နော်အခုကြတော့ရဲတွေကပြေးကျင်တယ်သူတို့ပြေးစီရနေရမရှိဘူးဘူးလည်းတရင်ကြားလိုက်တယ်အိန္ဒိယဘက်ကတော့ပြေးသွားတယ်နော်အဲ့လိုမျိုးပေါ့အဲ့တော့တကယ်တော့သူတို့ပြေးကျင်နေတယ်ဒါလေးရှိတယ်အဲ့တော့ကျွန်တော်ကဖြစ်စေချင်တာကတော့ဖက်ဒရယ်ရဲတပ်ဖွဲ့ပေါ်ပေါက်စေချင်တယ်ဖက်ဒရယ်ရဲတပ်ဖွဲ့ပေါ်လို့ရှိရင်ဒီဟာလေးနဲ့စလိုက်ပြီးလို့ရှိရင်တဖြည်းနဲ့ဒီတက်ကကြီးလာတယ်နော်ဒီဟာလေးလိုတယ်နောက်တစ်ခါစစ်မှုထမ်းဟောင်းတွေရဲ့အင်အားကိုလည်းသုံးသင့်တယ်စစ်မှုထမ်းဟောင်းတွေတော်တော်များများကလည်းပဲနော်အမေစုဆေးရကိုထောက်ခံကြရရှိတယ်သူတို့ကလည်းဒီခုနလိုပေါ့နော်ဒီလက်နက်ကိုင်အင်အားစုတွေနော်ဒီကျွမ်းကျင်တဲ့ခါကျတော့တိုက်ခိုက်တာခက်တာကျွမ်းကျင်တဲ့ခါကျတော့စစ်မှုထမ်းဟောင်းတွေအနေနဲ့လည်းပြန်စူးစီးပြီးတော့မှဂုဏ်သိက္ခာရှိတဲ့တပ်မတော်တခုပြန်တဲ့ပေါ်ပေါ်ရေးကိစ္စလုပ်တင်တယ်လို့ထင်တယ်နော်အဲ့ဒါလေးတွေကျွန်တော်တို့စူးစမ်းပြီးလုပ်လိုက်ပဲဆိုရင်ဒီကိစ္စလေးတွေဖြစ်လာမယ်ဒီကြားထဲမှာကတော့သူတို့ပြင်းပြင်းထန်ထန်နှိပ်ကွက်လိုက်တယ်ကျွန်တော်တို့ကတစ်လအနည်းဆုံးတစ်လလောက်ပေါ့နော်တစ်လလောက်တင်းခံဖို့လုပ်မယ်။ဒါကြောင့်တစ်လလောက်ဆိုရှင်အပြည်ပြည်ဆိုင်ရာရဲ့ဒီ implementation ပေါ့နော်စာရွက်စာတမ်းကိစ္စတွေလည်းပြီးသွားမယ်ဆိုလို့ရှိရင်အရေးယူရဲ့ကိစ္စတွေ PR တွေတက်လာမယ်။ဒီထဲမှာလည်းပဲ CDN ဆိုတာကအငတ်ခံပြိုင်တာပဲ။ဟုတ်နော်။ကျွန်တော်ပြည်သူလည်းငတ်မယ်တပ်မတော်လည်းငတ်မယ်။တပ်မတော်လည်းငတ်လာတဲ့များခိုင်းရစီရတာပိုခက်လာမယ်နော်။အဲ့လိုမျိုးတော့ခိုင်းနေတာမပေးနိုင်ဘူးလို့သူကခိုင်းတယ်နော်။အဲ့ကျွေးဖို့လည်းဟိုစားစရာလည်းမထောက်ပံ့နိုင်သွားရေးလာရေးလည်းမထောက်ပံ့နဲ့စရတာပေါ့နော်ငွေကြေးလည်းမထောက်ပံ့နိုင်ဆိုဘယ်လိုလုပ်လို့ရတော့လဲအုပ်ချုပ်တာပတ်စံစနာအုပ်ချုပ်လို့ရဆိုတဲ့အခါကျတော့ CDN ဆိုတာကကျွန်တော်တို့ကအကြက်တဲပြိုင်တာပဲကျွန်တော်တို့လည်းကြက်မှာအကုန်လုံးကြက်သွားမှာဆိုခါကျတော့အဲ့လိုကြက်သွားတဲ့ခါကျမှသူကပြိုကျမှာဒါကြောင့်မလို့ CDN ကိုကျွန်တော်တို့က CDN ကိုပဲအားစိုက်ပြီးလုပ်လို့ရှိရင်နိုင်ငံခြားလည်းညှော့စရာမလိုဘူးเนาะညအောင်မြင်မယ်အဲ့ဒီခါကျတော့ကျွန်တော်တို့ကတတ်တရှိရမယ်စိတ်ဖြတ်ချက်ခိုင်မာရမယ်เนาะကိုကအတားကြီးရနေတယ်နော်ကိုကအတားကြီးရနေတယ်ကိုကအတားကြီးရနေတဲ့ထက်မှာဟာသူရောကိုရောပြီးတော့ဒီထက်မှာအကြက်ခံတဲ့သဘောပဲအဲ့လိုဆိုလို့ရှိရင်နောက်ဆုံးမှာသူကပြူကြပါလေတော့ရဲရင်ပြူမှာရဲကနော်တကယ်ရဲစစ်တွေကဒီလိုတွေမလုပ်ချင်ဘူးဗျာမတာတွေဖြစ်တယ်အဲ့တော့သူတို့ပြေးချင်တယ်ရဲတွေကိုလက်ခံနိုင်မပြေးစီရနေရာမရှိဘူးဒါကြောင့်မလို့ကျွန်တော်ကဖက်ဒရယ်ရဲတပ်ဖွဲ့ကိုထောင်း
ဖက်ဒရယ်ရဲတပ်ဖွဲ့ထောင်ပြီးတော့မှအဲ့ဖက်ဒရယ်ရဲတပ်ဖွဲ့ကိုဝင်လာမယ်ဆိုရင်သူတို့တို့လည်းလုံခြုံတယ်ကိုလည်းအင်အားကောင်းသွားတယ်အဲ့တော့ကိုအင်အားကောင်းတယ်မဟုတ်ဘူးကိုယ့်ဘက်ကိုတယောက်ပြေးလာတယ်သူ့ဘက်မှာတယောက်ရော့သွားတာဒါလည်းရှိတယ်အဲ့တော့ကျွန်တော်တို့ကဒီကိုယ်ဖိနှိပ်တဲ့အင်အားကြီးကတဖြည်းဖြည်းနဲ့ရော့သွားမှာဒါကိုပဲကျွန်တော်တို့လောက်ရအောင်အဲ့တော့ဟိုထူထူထူးကျွန်တော်ကတော့မပြောချင်ဘူးအချိန်ဆွဲပြီးတက်ရမယ်လို့ငကိုတွေကလည်းပြောပြီးပြီဆရာနာရှင်သဘာဝကိုလည်းကျွန်တော်တို့ပြောပြီးပြီเนาะကျွန်တော်တို့ကအချိန်ဆွဲပြီးတော့တက်ရမယ်အချိန်လေးဆွဲရမယ်ဒီကြားထဲမှာကျွန်တော်တို့အကြအဆုံးနည်းအောင်ကြိုးစားရမယ်เนาะအကြအဆုံးနည်းအောင်ကြိုးစားရမယ် CDM ကိုတောင်းထားရမယ်ရက်ကွကြီးအုပ်ချုပ်မှုနဲ့ခုနကဖက်ဒရယ်ရက်တက်ဖို့လိုမျိုးပေါ်လာအောင်ကြိုးစားရမယ်လို့ထင်တယ်เนาะအဲ့ဒါကျွန်တော်ရဲ့အကြံဉာဏ်လေးပါပဲအဲ့တော့အားလုံးတင်ထားပါเนาะအားလုံးတင်ထားပါเนาะကျွန်တော်ဒီတိုက်ပွဲအောင်ပါမအောင်လို့လည်းမဖြစ်ဘူးเนาะဒီတိုက်ပွဲအောင်အကုတ်အောင်ပါစီးပွားရေးလည်းကောင်းပါဟာမြန်မာပြည်နာမည်ကြီးပြီးတော့တူရိဇမ်နံပါတ်တူရိဇမ်များတူရိဇမ်အရန်ကောင်းသွားတယ်ဒီတိုက်ပွဲသာအောင်ကြည့်တူရိဇမ်လုံးဝကောင်းအဲ့ဒါဘာကောင်းလဲဆိုတော့ဒီမြန်မာတွေကိုမြင်မှုချင်ပါမြန်မာပြည်ကိုရောက်မှုချင်ပါဟုတ်ပြီနော်အဲ့မှာကျွန်တော်တို့ကဒီကနေပြီးတော့ထွက်လာတဲ့အတိုင်းအတာတွေကိုတူရိဇမ်ဖိတ်ခေါ်မှုတွေကျွန်တော်အများကြီးလုပ်လို့ရတယ်နော် performance တွေဒီစံတပ်ပြပွဲတော့သုံးတဲ့ performance တွေနဲ့ကျွန်တော် show တွေပြန်လုပ်ဒါစိတ်ဝင်စားအောင်လုပ်ပြီးတော့အများကြီးလုပ်လို့ရတယ်အဲ့တော့ဒီတိုက်ပွဲအောင်ရင်အကူအောင်မှာတိုင်းပြည်ရဲ့နော်ဟိုကျွန်တော်တို့ရဲ့ဟိုပါနော်ဂုံသတင်းကအရန်ကြီးသွားပြီးတော့နော်ဟိုဂုံပြလူတွေအကုန်လုံးပေါ့နော်ကျွန်တော်တို့ပုံမှန်စိတ်ဝင်စားပြီးလေးစားလာလိမ့်မယ်နော်ကျွန်တော်တို့စီကိုလာလဲကြလိမ့်မယ်ဟာ generation Z ဆိုမြင်မှုအောင်လာကြည့်ကြလိမ့်မယ်နော်အဲကျွန်တော်တို့ generation Z ကလို့တဲ့စန္ဒပြခဲ့တဲ့ကျွန်တော်လုပ်တဲ့ဥစ္စာတွေတခါအဲ့မှာတခါကျွန်တော် entertainment ရန်လုပ်ပေးပြီးတော့ပတ်စံတွေရှာလို့ရတယ်အများကြီးပဲနော်အဲဒီလုံကဒီအဲ့ဘွဲအောင်ရင်အကုန်အောင်မှဒီတိုက်ပွဲရှုံးရင်အကုန်ရှုံးမှာကျွန်တော်တို့လုံးဝလက်လျှော့လို့မရဘူးနော်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေအများကြီးဝင်လာလိမ့်မယ်အဲ့ကြလို့ရှိရင်ယုံကြည်သွားပြီလေနော်ယုံကြည်သွားပြီဆက်အနာချင်းအပြတ်ရှင်းမလိုက်မယ်အပြတ်ရှင်းမယ်ဆိုလို့ရှိရင်အဓိကကတော့သူ6သွားအောင်ကျွန်တော်စောင့်အောင်နော်သူ6သွား dry ဖြစ်သွားအောင်ပေါ့နော်အဲ့ဒါကျွန်တော်တို့ကဒါဖြတ်လေးဖြတ်ရိတ်ခါဖြတ်တာပဲနော်အဲ့သူလည်းပြတ်ကိုလည်းပြတ်သူလည်းငတ်ကိုလည်းငတ်အဲ့ခါမှာကျွန်တော်တို့ကမျှဝေလို့ရတယ်အဲ့လိုဖြစ်တဲ့ခါကျမှကြည့်နေတော့မှသာလေပြိုကျသွားမှာဖြစ်တယ်နော်အဲ့တော့ဟိုအားလုံးအတိတ်ထားပါအချိန်ဆွဲတိုက်ဖို့ပဲအရေးကြီးတယ်နော်အချိန်ဆွဲပြီးဖို့ပဲအရေးကြီးတယ်နော်ကျွန်တော်တို့ကနိုင်နေတယ်နော်ကျွန်တော်တို့ကနိုင်နေတယ်နိုင်နေတဲ့ခါကျတော့ဒါလေးကိုနော်မဖြစ်မနေပေါ့နော်ဘလောက်ပဲအခက်အခဲရှိကြီးကျွန်တော်တို့ကဒါကိုဆက်လုပ်သွားရမယ်ဆက်လုပ်သွားမယ်ဆိုလို့ရှိရင်နောက်တစ်လလောက်မှာဟိုဒီဟိုပါပေါ့နော်ဒီစစ်ကောင်စီနေနဲ့သူတို့ပို့ပြီးတော့အခက်အခဲတွေပို့ပြီးတွေ့လာမယ်နော်တပ်ပြေးတွေရဲပြေးတွေပိုများလာမယ်နော်ပို့ပြီးအခက်အခဲတွေ့တော့မယ်နောက်တစ်ခါနိုင်ငံတကာဖိအားကလည်းပဲအဲ့အချိန်မှာခုနက ICC မှာလုပ်တဲ့စာရေးစာတမ်းတွေလည်းထွက်လာပြီနိုင်ငံတကာဖိအားလည်းပိုလာပြီဆိုရှင်အယူယူဖြစ်နေပြီနော်အဲ့တော့ပြေးတော့မယ်ဆိုတဲ့လက္ခဏာတိတိကျကျပေါ်လာတာနဲ့ပြိုပြီးတော့ဖတ်တော့အခုကအဲ့ဒါကိုမပေါ်အောင်လို့ရှောက်ပြောနေတာဘာမှမဟုတ်ဘူးဒီလားအဲ့လိုပေါ့နော်ဟာဘယ်နိုင်ငံထဲမှာမဆက်သွယ်လဲရတယ်လို့ကျွန်တော်တို့ကလာဟိုဗာလဲဟိုရင်းတော့လည်းဒါလေးဖြတ်ပြီးသားလို့နော်စီဝိုင်းပြီးဆိုတော့ view မဆိုင်ဘူးလို့ရှောက်ပြောနေတာတကယ်တော့နော်အဲ့တော့ခါကြတော့ဒါလေးကသူတို့မပြေးဘူးဆိုတာခိုင်မာအောင်လို့ပြောနေတာတကယ်တော့ရွေးကောက်ပွဲ NLD မပါရွေးကောက်ပွဲဆိုလည်းရွေးကောက်ပွဲလုပ်ဖို့ဆိုလည်းမဖြစ်နိုင်တယ်လို့ဟလားဒီလိုကိုပြစ်တိုင်အောင်လည်းညင်သွားမယ်ကိစ္စမဟုတ်ဘူးနော်ဒါသူတို့မှားနေတာဖြစ်တယ်နော်အဲ့တော့စိတ်ပူပါနဲ့အတိထားပါနော်ဒီတိုက်ပွဲအောင်မယ်နော်ဘာဖြစ်လို့အောင်မလဲခုနကျွန်တော်တို့နဲ့ရင်ဆိုင်နေရတဲ့ဒီစေအာနာရှင်ကဗျမ်းပထားတယ်နော်ဒါကြောင့်မလို့ကျွန်တော်တို့အောင်မယ်နော်ဟိုအတိထားပါနော်အဲ့တော့ဘာဖြစ်မလဲအမေစုနဲ့တမတာကြီးပြန်လွတ်မယ်နောက်တစ်ခါရွေးကောက်ပွဲရလာပြန်ပြီးအတီးဖြစ်မယ်2008ကိုဖျက်သိမ်းမယ်ပြီးရင်ကျွန်တော်တို့စေအာနာရှင်အပြီးတိုက်မယ်နော်အဲ့တော့ပြီးတိုက်ဒီကိစ္စပဲအောင်တာနဲ့ကျွန်တော်တို့တိုင်းပြည်လုံးဝနာမည်ကြီးပြီးစီးပွားရေးပါအောင်မြင်မယ်နော်ကဲရေးတော်ဘုံအောင်ရပြီနော်ရေးတော်ဘုံအောင်ရပြီနော်အဲ့တော့လုံးဝအားမလျှော့ပါနဲ့ကျွန်တော်နော်အမြဲတမ်းအားပေးနေနော်ကဲဆက်မှချမ်းသာကြပါစေ